Minglawa, like any piano to the library. Did car the view maro, 3.7 Boga Nibiroma, 12 DC Midiu, Tone Nidiu, I don't know the view my disappear February. At the gate, generally, CI don't lose, general cha, I don't know capacity, resistor, transistor, sorry, Harigu, don't know Vene, general Saki Biali, the Piao, don't be an 3.7 Boga Nibiroma, both tones go lazy. Yare, general Saki clean a tomb yoma, a DC Midiu, Toma February, say with us, no, through you, Logilea. Aliera Trebu, DC Midi Liba. The Midi Leon, Townia Biavare, Carré, Petri Gunya would rapidly Pabita Febare. Petri General Trebu, Patricia, and Trebu, but we might have Carania Bidoma, Tona Yavare. I Petri Gupian Bidoma, Antoine, Kama, Kakep, des, we know. Nili Lulu Yabare Aria Road on Lithium Takeli River 3.7 books here, Lithium Takeli Pibare America Rotono Choya, Americi look Suvaria Takeli the long town higher Piavare. Let's say for the season in it, online show Mayana Maravia. Aliara general take adwene general adwene chajaliba Lithium chajaliba at Aliara general stat app blue core stat at moduliba general body mine moduli pibare 3.7 evidoma general Tonzaku lazy booty teno yabare you must imagine a win plus ne outlet shibare. But Alitica good, tongue down, I appear. Tagaro, general Popiali, Katu Bialiva. Alia Hodenia, General Piatare, Pankagan, if you mop, you have your body. General D. Treble DC Midilego, a Panka, Capture Tari Halima, General Tema, your body. Tabioma, General 3.7 Boga Nibiroma, 12 Yaunu Yare, Midi Piluma Febare. General Midi Tabame. General Auchima, Wire Trouble, Pabli about Pabame. Botema, Wire Tabiroma. General Wire send it Gina Totama Febare. Pure General Hoglugane, the General Midilio come up to Bare. So Yawabi, Pure Auchule, General Pogane, Capame. That's why not General Midi Tiny Yawabi. The tone that I may tissues to me. Taliara step up Lipare, the stag lego don't be Roma, or body them up Pibare, my plus when she made my Twashibam. Nyali time of Pibare, Battery Niagari, I woke up Midisiu, Nyali to be my dom of Pibare. I live in Yankalabame. Vidalia General Lithium Puraliva. Lithium Takete Huraliba, Tagaro General Pelele Saluyare, Pelele Hurali Pibare. From the dying General Ketu Budwe, Kobasara Pibare, Tinjuzi Dubare, Yo Yin Ketu Tavaravia. Taro cake is already a ma, a local using zone. General Bondini each other on Pibare. Here, the matter the Kare, Pianza Paleza Pion, Kare, Salabare, Taga General Petrigo, detailed Petrigo, Abian de Mudwe, Jutet at Pibare, and the net Jutet way up Pibare. Yawabi,
ကျွန်တော်တို့တစ်ဖက်က stat module စီကိုတော့မှာဖြစ်ပါတယ်တစ်ဖက်ကတော့ကျွန်တော် battery charger ကလေးစီကိုတော့မှာဖြစ်ပါတယ်စောစောကကတ်ထားတဲ့ပုံပြားလေးမှာကျွန်တော်ထပ်ပြီးတော့မှဒီကျွန်တော် battery holder လေးကိုကတ်မှာဖြစ်ပါတယ်ပြီးတော့တစ်ဖက်ကကျွန်တော်ဒီ stat module လေးစီကိုတော့မှာဖြစ်ပါတယ်stat module လေးမှာ join ပါမယ် plus နေရာမှာအနီကျိုးကို join တာဖြစ်ပါတယ်minus နေရာမှာတော့အနက်ကျိုးလေးကို join တာဖြစ်ပါတယ်ဒီဘက်ကလည်းကျွန်တော်မီဒီကလည်း plus minus join မှာဖြစ်ပါတယ်မီဒီဘက်ကတော့ out plus နဲ့ out minus ဘက်ကိုသွားမှာဖြစ်ပါတယ်ကျွန်တော် battery ကလာတဲ့ဟာတော့ in plus နဲ့ in minus ဖြစ်ပါတယ်ဆိုရင်ရပါပြီဒီဘက်ဖျားမှာတော့ကျွန်တော်တို့ battery ကိုအားသွင်းမှုအတွက် charger ကတ်ကိုတက်မှာဖြစ်ပါတယ်ဒါကတော့ကျွန်တော် lithium battery ကိုအားပြန်သွင်းတဲ့ lithium battery charger ကတ်ကလေးဖြစ်ပါတယ်ဒါလေးကိုလည်းဟော်ဂလူကန်လေးနဲ့ကျွန်တော်တို့အောက်မှာပုံပြားလေးမှာကတ်မှာဖြစ်ပါတယ်ပုံပြားလေးမှာအထိုင်ချပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကသူ့ကိုလည်းအနီးအနက် join လိုက်မှာဖြစ်ပါတယ်ဒါလေးကတော့တွဲဖို့အနီးမီဒီလေးပါဒါလေးကတော့ stat module လေးပါဒါ battery holder လေးပါဒါကတော့ charger ကတ်ဖြစ်ပါတယ်ဒီ battery ကနေပြီးတော့မှဒီ step တွေဝင်မယ် step တွေကနေမှကျွန်တော်တို့တွဲဖို့ပြပြောင်းပေးပြီးတော့မှမီဒီလင်းမှာဖြစ်ပါတယ်ဒါလေးကတော့ 2 pin switch လေးပါကျွန်တော် calculator မှာဖြစ်ပါတယ်ကျွန်တော်ကျိုးအနီမှာဖြတ်ပြီးတော့မှ switch တက်မှာဖြစ်ပါတယ်ရပါပြီဒါလေးတွေကျွန်တော်တို့ call လေးနဲ့ကလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့တွဲဖို့ချိန်နဲ့မီးလေးရပါပြီဆိုရင်တော့ကျွန်တော်တို့တက်ခဲတွေကိုကျွန်တော်တို့ပြိုင်ဆက်ထားတာဖြစ်ပါတယ်အနီဘက်ကိုကျွန်တော်တို့ခေါင်းလေးတက်ပြီးတော့မှအနက်ဘက်ကိုဖင်တက်ထားတာဖြစ်ပါတယ်ဒါကတော့ set module လေးပါဒါကတော့ battery လေးပါကျွန်တော်တို့ပြိုင်ဆက်ထားတာဖြစ်ပါတယ်အပေါင်းချင်းနှုတ်ကိုနှုတ်ချင်းတွဲထားဖြစ်ပါတယ်ဒါ clip လေးပါဒါတော့ charger လေးပါဗျအလီရတကယ်လုံးပြပြကျွန်တော်တို့စမ်းကြည့်ပါမယ်ဒီလိုကျွန်တော်တို့ boot တိုင်းနဲ့ဘက်ကိုရွှေ့ထားပါမယ်စာပြီးတော့မှတိုင်းကြည့်ပါမယ်ဗျကျွန်တော်တို့ battery ကနေပြီးတော့မှအထွက်ကိုအရင်စတိုင်းကြည့်ပါမယ်ခလုတ်ကလေးရင်ဖွင့်ပါမယ်ဗျဒီတော့ battery ကနေအရင်စထွက်တဲ့နေရာကိုကျွန်တော်စတိုင်းကြည့်ပါမယ် battery ဘယ်လောက်ထွက်တယ်လဲဆိုတော့full body ထွက်ပါတယ်ကျွန်တော်အားပြည့်နေပါတယ် 3.7 battery အားပြည့်ရင်40ရောက်ပါတယ်အဲ့ဒါပြီးတော့ဒီဘက်ကအထွက်ကိုဘယ်လောက်ထိထွက်မလဲဆိုတော့ကြည့်အောင်ပါ 3.8 volt ရှိပါတယ်အဲဆိုရင်မီဒီကိုမလင်းနိုင်ပါဘူးထပ်စစ်ကြည့်ပါမယ် 3.8 volt ဒီကျွန်တော်တို့တွေးဖို့မလင်းနိုင်ပါဘူးအဲ့တော့ကျွန်တော်အဲ့ဒါလေးကိုကျွန်တော်တို့ volt တင်မှာဖြစ်ပါတယ်ကြောက်လေလေးနဲ့လှည့်ပြီးတော့တင်မှာဖြစ်ပါတယ်ဒီနေရာမှာဘယ်ရညာရေးတခြားကြည့်ရမှာဖြစ်ပါတယ်ဒါတော့ကျွန်တော်တို့ဘယ်ရင်းနဲ့ရစ်ပြီးတော့မှကျွန်တော် volt တင်တာဖြစ်ပါတယ်အချက်မီတာနဲ့ပြန်ထောက်ဆန်းကြည့်ပါမယ်7.0 ရောက်နေပါပြီ9 volt ရောက်လာပါပြီကျွန်တော်မလင်းသေးပါဘူးကျွန်တော်နည်းနည်းထပ်ပြီးတော့မှ volt တင်ကြည့်ပါမယ်ဘာလို့မီးလင်းလာပါပြီဗျမီးလင်းလာပါပြီအဲနည်းနည်းပိုလဲပို့ပြီးတော့မှမီးအားပိုများလာပါတယ်ကျွန်တော်ထောက်တိုင်းကြည့်ပါမယ် 9.34 ရှိပါတယ် 9.34 နဲ့ဆက်မြင့်ကြည့်ပါဦးဗျဆက်ပြီးတော့မှဘယ်ရင်းနဲ့ဆက်ပြီးမြင့်ကြည့်ပါတယ်ထောက်တိုင်းကြည့်ပါမယ် 10.29 ရှိပါတယ်
10ဘူးကျော်လာပါပြီနည်းနည်းလေးထပ်တင်ပါမယ်မီးရလည်းထပ်ပြီးတက်လာပါတယ်မီးရပို့ပြီးတော့လင်းလာပါတယ်အဲ့တော့ထပ်တိုင်းကြည့်ပါမယ် 10.52 ထိရောက်ပါတယ်လောက်ဆိုရင်တော်လာပါပြီရောလို့ဆိုဒီတဲ့များတော့ရင်မီးဒီကျွန်းသွားတာမျိုးဖြစ်မှာဆိုလို့ပါတွဲဖို့ဆိုတော့တွဲဖို့ဒီခဏရရှိပြီမဲ့လို့ကျွန်တော်မီးရကောင်းပြီဆိုတော့လောင်းနေရက်လိုက်တာဖြစ်ပါတယ်တော့ 10.52 ဘုံနဲ့ပဲကျွန်တော်တို့မီးကောင်းကောင်းလင်းပါတယ်ဒါလေးကတော့ကျွန်တော် charger ကလေးပါ charger ကလေးကျွန်တော်အားရင်သွင်းကြည့်ပါမယ်ဗျအားဝင်မဝင်စမ်းကြည့်ပါမယ်ကျွန်တော်ပုံမှန်ဖုန်းအားသွင်းတဲ့ကျိုးနဲ့ပဲသွင်းတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်အနီရောင်လေးပြတဲ့အတွက်အားဝင်ပါတယ်ဗျဒါဆိုရင်တော့ charger သွင်းနေပြီဖြစ်ပါတယ်အဲ့လိုအားပြည့်သွားလိုက်ဆိုရင်တော့မီးအပြာရောင်လေးလင်းလာမှာဖြစ်ပါတယ်ဒီဗီဒီယိုလေးကြည့်ပြီးတော့မှတင်းနဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့ရဆိုတော့ like လေးပေးခဲ့ပါဦးဗျတကယ်လို့မနှစ်သက်ခဲ့ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျနောက်လာမယ့်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြမယ်နော်